1 meter weight ကမ္ဘာ champion ကာကွယ်ပွဲမှာကလားကားလိုအရှိကြီးထိုးသွားမှာဖြစ်ကြောင်းဇွန်လ28ရက်နေ့ကပြုလုပ်ခဲ့တဲ့ One Separate Oil Warrior သတင်းစာရှင်းလင်းပွဲမှာလက်ရှိ1 meter weight and light heavy weight ကမ္ဘာ champion အောင်လအန်ဆန်ကအရှုံးဖောက်ပြောကြားခဲ့ပါတယ်။အောင်လအန်ဆန်ဟာလာမယ့်ဇွန်လ29ရက်နေ့မှာဂျပန်နိုင်ငံသား Kei Hasegawa နဲ့ meter weight ကမ္ဘာ champion ကာကွယ်ပွဲထိုးသက်ရမှာဖြစ်ပြီးအားလုံးအချိန်ယူပြီးပျော်ရွှင်နိုင်အောင်အချိန်ကြာကြီးထိုးသွားမှာဖြစ်ကြောင်းအောင်လအန်ဆန်ကပြောပါတယ်။ကလာကလည်းရှိအဘောချီပြောပြောရှင်းနေအောင်ပြောရှင်းနေတယ်ကြားရတယ်ရှင်တော်အကောင်းဆုံးဒီမှာအကောင်းဆုံးဒီနေနဲ့ကြားရတယ်အာကျွန်တော်ရဲ့ title ကိုအကောင်းဆုံးဒီနေနဲ့ရှင်းတယ်ရယ်အခုဒီပွဲမှာတော့ဂျပန်မှာ number 1 middleweight rank ဆက်ကနားစကားနဲ့တော့ပြရတဲ့ဆိုရင်ရှိတယ်ခင်ဗျာဒီကစားတဲ့မီဒီယာတွေကျွန်တော်ဟို2016ခုနှစ်ကနေစပွန်ဆာပြီးတော့ကျွန်တော်ဟို RBF WLC Skynet တို့အဲ့ဒီတော့အခု Telenor တို့ Line နဲ့ကျွန်တော်အားလုံးရည်ရွယ်ချက်နဲ့အားလုံးကိုယူနိုင်အောင်ပြည့်စုံဒီဘက်တောက်ချာညမှာအကောင်းဆုံးစီးကစားနိုင်မယ်အဲ့ဒါကျွန်တော်ပြည့်ပြရဲ့အဲ့ပြီးတော့ဒီမှာပြရဟို Sports Engineering နဲ့ကျွန်တော်ဒီမှာပြအာတိန်းမာရာကျော် population ကြီးရဲ့အဲ့ဒီနေရာမှာကျွန်တော်က represent လုပ်ရတယ်ကျွန်တော်ရန်ကုန်ပြီ။အဲ့ဒီကုန်ယူရတဲ့ဘက်ကကျွန်တော်တိကျစွာရန်ကြိုးစားနေတယ်။ဒီမှာမှာအာမြန်မာ number 1ဖြစ်အောင်ဆိုကျွန်တော်ကြိုးစားနေရှင်ပါတယ်အားလုံးလို့အောင်လအန်ဆန်နဲ့ထိုးသက်မဲ့ဂျပန်ဖိုက်တာကင်းဟက်ဆယ်ကာဝါဟာဝမ်ချန်ပီယံရှစ်ကပြုလုပ်တဲ့ MMA ပွဲတွေကိုထိုးသက်ခဲ့ဘူးခြင်းမရှိဘဲယခုပွဲဟာသူ့အတွက်ပထမဦးဆုံး MMA ပွဲလည်းဖြစ်ပါတယ်။ဟက်ဆယ်ကာဝါဟာဂျပန်ကစ်ဘောက်ဆင်နဲ့ဂျူဂျစ်ဆုအားကစားတွေမှာထူးကျွန်သူတစ်ဦးဖြစ်တာကြောင့်အောင်လအန်ဆန်အတွက်ခက်ခဲတဲ့ပြိုင်ဘက်တစ်ဦးဖြစ်လာနိုင်ပါတယ်။ဂျပန်ဖိုက်တာကင်းဟက်ဆန်ကာဝါကလည်းဒီပွဲအတွက်ပြင်ဆင်ခြင်း၅ဘက်ရကြောင်းအောင်လလိုဖိုက်တာနဲ့ထိုးရတဲ့အတွက်ဂုဏ်ယူမိကြောင်းဒီပွဲကိုအနိုင်ရဖို့တရားရဂိုင်းလုံးယုံကြည်ကြောင်းပြောပါရယ်။အောင်လအန်ဆန်နဲ့ဟာဆကာဝါတို့ပွဲဟာပရိသတ်ကိုထူးခြားတဲ့ရသက်ပေးစွမ်းနိုင်မှာပါလို့ဖိုးတော်ကဆိုပါရယ်။အခုပွဲကောင်လာကြော့ကတော့ဟိုခပတ်ကာဝါပဲဖြစ်သွားပြီဆိုတဲ့အခါကျတော့ဟိုအမားမခံတော့ဘူးနော်။ဘာလို့လဲဆိုတော့ဘလို့ဟိုတခုမှားသွားတယ်ဒီခပတ်ကြီးတခုလုံးဟိုဆုံးရှုံးရမှာဆိုတော့ကောင်လာကပွဲချိန်ကိုကြာကြာလေးဆွဲပြီးတော့မှအချိန်ကြီးကြည့်ပြောကစားလိမ့်မယ်တကယ်လို့အမှန်ချင်းတူနေရဆိုလို့ရှိရင်တောင်မှအသာချက်ကကောင်လာဘက်မှာပဲရှိရကောင်လာကိုပဲအနိုင်ပေးလိမ့်မယ်အဲ့တော့သူ့ဘက်ကအဓိကတေရယုံနဲ့သူ့ဘက်ကခပတ်ကိုကာဝယ်ပြီးသားဖြစ်မှဖြစ်တဲ့အတွက်သူကတော့တိုက်စစ်ဖွင့်ပြီးကစားမှာမဟုတ်ဘူးကောင်တာလောက်ပဲကစားပြီးတော့မှအခွင့်အရေးရတယ်လို့နော့ကောက်တော့ယူမှာပေါ့နော်ကျွန်တော်ကတော့အမြင်အဲ့လိုပါဗီတက်ကတော့သူကတော့ဟိုဘရာဇီးလီးယားချုပ်ရှင်ရောပေါ့နော်နှစ်ခုလုံးကောင်းကောင်းကစားနိုင်တယ်ဆိုတော့ဟိုချန်ပီယံလဲချန်ပီယံဟောင်းဆိုတော့ကစားတာပိုခက်ခဲမယ်ဒါပေမဲ့ဒီ MMA ရဲ့စီမင်းစီကန်ရာသူကအမားမခံတဲ့အခါကျတော့ဟိုကောင်းတာကတော့ကောင်းတာတစ်ပိုင်းပေါ့နော်ဒါပေမဲ့မတော်ပေါ့နော်အဲ့လိုပေါ့ဟိုအမားတစ်ခုလုံးပြီလို့ဟိုဒဏ်ရာရပါတယ်နော့ကောက်ဖြစ်သွားတယ်ဆိုလို့ရှိရင်လဲတပွဲလုံးရှုံးသွားနိုင်လေအဲ့တော့ဒီဂျပန်ဟိုဖိုက်တာကိုလည်းရှော့တက်လို့မရပါဘူးဆိုတော့ဂျပန်နေရဲ့ဒီမာရှယ်အပေါ်မှာပြင်းထန်တဲ့စိတ်ဓာတ်နဲ့ကစားတဲ့ပုံတွေကလည်းရှေ့မှာကျွန်တော်မြင်ခဲ့ပွားရဆိုတော့အခုပွဲမှာတော့ကျွန်တော်တို့ဒီအောင်လာကတော့ဟိုဘစ်တက်လောက်မခက်ခဲနိုင်ရင်တောင်မှပဲတတိထားပြီးတော့မှအခွင့်အရေးကိုချောင်းပြီးကစားမယ့်ပုံပေါ့ MMA ကကြတော့သူကအခုမှစထိုးမှဆိုတာကဒီ1 championship မှာတော့အခုမှစထိုးမှဒါပေမဲ့သူက MMA ကိုအရင်တော့ကစားခဲ့တယ်ဒါပေမဲ့တခြား series မှာကစားခဲ့တာဖြစ်တဲ့အတွက်သူ့အနေနဲ့ဟိုခေါင်းစဉ်သာပြောင်းသွားမယ်ကစားတဲ့ဟို pressure ရေပုံစံတွေကတော့ပြောင်းမှာမဟုတ်ဘူးအကွန်တော့တော့သူအတွေ့အကြုံရှိပြီးသားဖြစ်တဲ့အတွက်16ပွဲမှာလဲသူနိုင်ထားတာ14ပွဲနိုင်ထားတယ်ဆိုတော့ဗောနော်ဟိုဒါတကယ်ဟိုဘယ်လိုပြရမလဲခက်ခဲတဲ့ပြိုင်ဘက်လို့လည်းပြောလို့ရပါဘူးဆိုတော့သူကလည်းဒီ champion လူပွဲမှာဟိုအလွယ်လွယ်လင်းတော့ကစားမှာမဟုတ်သူ့မှာလည်းဟိုရှင်းပြရင်ဟို game plan တော့ရှိလောက်အောင်အဲ့ဒါတော့ကစားသမားနှစ်ယောက်ရဲ့ tempo ကကွင်းထဲမှာဘယ်လိုဖြစ်မလဲတော့မသိဘူးဗောနော်ဟိုလောရင်လောသလိုတည်ငြိမ်သလိုအပွဲရဲ့ဟို tempo တွေကတော့ပြောင်းသွားလိမ့်မယ်အဓိကတော့ကျွန်တော်တို့ကဒီမြန်မာနိုင်ငံမှာကပတ်ကာဝယ်ပွဲကစားတာဖြစ်တဲ့အတွက်စိတ်လှုပ်ရှားမှုအများကြီးပေးနိုင်တဲ့ကစားပွဲတော့ဖြစ်လိမ့်မယ်ဗောနော်ဟိုလုပ်ပွဲပါညာဆိုတာကတော့ရှင်းပြရင်ဒီကပတ်အတွင်းနဲ့တော့ရှင်းပြောရင်တိတ်ခါနဲ့ပတ်စံတော့တိတ်ခါကိုပူတံမိုးထားတဲ့ကစားသမားတွေဆိုတော့ဟိုဘလုံးပဲပြီးဆုံးပါပေါ့နော်အော်လာရှုံးတာနိုင်တာတစ်ဖက်လူရှုံးတာနိုင်တာကတော့လုတ်ဝဲနဲ့မဆိုင်အောင်
အွန်လိုင်းအန်ဆန်ဟာမြန်မာပြည်မှာကျင်းပတဲ့ One Championship ပွဲများနဲ့တပွဲသွားပါဝင်ခဲ့ခြင်းမရှိဘဲကြံပွဲများအားလုံးမှာအနိုင်ရရှိထားပါတယ်။အွန်လိုင်းအန်ဆန်ဟာရုရှားနိုင်ငံသားပီတာရက်၊ဘရာဇီးနိုင်ငံသားအလန်ဇန်ဒါမာချေရိုတို့ကိုလည်းမြန်မာနိုင်ငံတွင်ကျင်းပပြုလုပ်တဲ့ One Championship ပွဲတွေမှာအနိုင်ရပြီး Middleweight နဲ့ Light Heavyweight ကမ္ဘာ Champion ကပတ်စုကိုရရှိခဲ့တာဖြစ်ပါတယ်။ Japan Fighter Hasegawa နဲ့ပွဲဟာအွန်လိုင်းအတွက် Middleweight ကမ္ဘာ Champion စုရရှိပြီးပထမဦးဆုံးခပ်ပတ်ကာကွယ်ပွဲလည်းဖြစ်ပါတယ်။